မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြိုင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါဇွန်လ19ရက်မွန်းလွဲ2နာရီလောက်ကတနင်္သာရီတိုင်းတဝဲခရိုင်ရေးဖြူမြို့နယ်မူတူးကျွရအနီးမှာတဝဲရင်းနှီးစစ်ကံကိုဝင်လာတဲ့စစ်ကောင်စီစစ်ကြောင်းတိုက်ခတ်ခံရပြီးအထိနာခဲ့တာကြောင့်ဒေသခံမတန်ဆွမ်းအမျိုးသားတစ်ယောက်ကိုတပ်ဖြတ်ပြီးနေအိမ်တွေကိုမိရှို့သွားတယ်လို့ဘာတူးတပ်မတော်စီကနေသိရပါဗျ။တဝဲရင်းနှီးစစ်ကံနဘူးလေရင်းနှီးစစ်ကံကိုဝင်လာတဲ့အင်အား100လောက်ရှိတဲ့ချင်းလင်းစစ်ကြောင်းကိုဓာပြတိုက်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်အ ਨੇ ဆုံး၈ယောက်မျက်မြင်သေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်ဘာထူးတပ်မတော်ဘက်ကရဲဘော်၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ဘာထူးတပ်မတော်ရဲ့တာဝန်ရှိသူတစ်ယောက်ကပြောပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီစစ်ကြောင်းဟာမူတူးကျွရတဲ့ကိုဝင်ရောက်တပ်ဆွဲပြီးဒေသခံမတန်ဆွမ်းမျိုးသားတစ်ယောက်ကိုတပ်ဖြတ်ကာနေအိမ်လေးလုံးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတူကပြောပါတယ်။စစ်ကောင်စီစစ်ကြောင်းဟာမနစ်မနက်စောပိုင်းကတော့ဒဝဲရင်းနှီးစစ်ကံမှာရှိတဲ့စစ်ကောင်စီအခြေစိုက်စခန်းကိုရောက်ရှိသွားပြီလို့ဘာထူးတပ်မတော်စီကနေသိရပါတယ်ခင်ဗျာ။ဇွန်လ20ရက်နေ့ညနေ 6:00 နာရီလောက်ကစကိုင်းတိုင်းကလေးမြို့နယ်ဆက်ထုစိတ်အနီးမှာစစ်ကောင်စီတပ်ကဒုံးဘုံးချတိုက်ခိုက်တာကြောင့်ကိုရန်ကျောင်းသား3ယောက်ဒဏ်ရာရရှိပြီးအဲ့ဒီတွေကတယောက်စိုးရင်ရတယ်လို့တင်သားကျွရကဒေသခံတွေကပြောပါရယ်ဘုံးထိမှန်ခဲ့တဲ့ကျောင်းသား3ယောက်ဟာအသက်15နှစ်အရွယ်တွေဖြစ်ပြီးညာကျောင်းကျွရှင်သွားချိန်ကျေးရွာအခေါ်အမှတ်6ရပ်ကွက်ဆက်ထုစိတ်အနီးမှာစစ်ကောင်စီတပ်ရဲ့ဒုံးဘုံးချတိုက်ခိုက်တာခံခဲ့ရတယ်လို့ဆိုပါရယ်အမတ်6ကကလေးတွေညနေ 6:00 နာရီလောက်ကညာကျောင်းသွားတာတန်တာမာနေတဲ့စစ်တပ်ကဒရုန်းနဲ့ကလေးတွေအပေါ်ဘုံချလိုက်တာကလေးလေးယောက်ထဲကတစ်ယောက်ကစပိန်နဲ့မလို့လွတ်သွားပေမဲ့ကျန်တဲ့3ယောက်ကလက်တွေ6ယောက်တွေကြောပြင်းတွေအနက်ဒဏ်ရာတွေရရှိခဲ့ပါဗျ။အဲ့ဒီတဲကတစ်ယောက်ကတော့ခြောက်နှစ်ဖက်လုံးထိမှန်ပြီးစိုးရင်ရတဲ့အခြေအနေရှိတယ်လို့တင်သားရွာသူတစ်ယောက်ကပြောပါဗျ။ဒဏ်ရာရရှိတဲ့ကလေး3ယောက်စလုံးကိုနီးစပ်ရာအန်ယူဂျီလောက်ခံပြည်သူစေယုံတွေမှာဆေးကုသမှုတွေခံယူနေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဘက်ကအရသာပြည်သူတွေနေထိုင်တဲ့တင်သားရွာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်တာဒရုန်းဘုံးချတာတွေမကြာခဏပြုလုပ်နေရလို့ဒေသခံတွေစီကနေသိရပါတယ်ခင်ဗျာ။မပုံတင်ဖုန်းစင်ကတ်နဲ့ဘဏ်အကောင့်တွေကိုတခြားတစ်ယောက်ကိုငှားရမ်းအသုံးပြုစေတာတွေတွေ့ရှိရင်အယူမဲ့လို့စစ်ကောင်စီကကြေညာထားပေမဲ့လက်တွေ့မှာအကောင့်ထဲပေါ်ဖို့မလွယ်ကူဘူးလို့လေးလာသူတွေကသုံးသပ်ကြပါတယ်။ဝေဝေသတင်းပေးပို့ထားပါတယ်ခင်ဗျာ။စစ်ကောင်စီက VPN ကိုဖုန်းနဲ့တွေ့ရှိရင်ရေးယူငွေထောင်းတာတွေလုပ်နေချိန်မှာပဲကိုယ့်ရဲ့မှတ်ပုံတင်ဖုန်းစင်ကတ် mobile payment account နဲ့ bank account တွေကိုမသက်ဆိုင်သူတွေစီငွေကြေးနဲ့ရောင်းချတာငှားရမ်းအသုံးပြုစေတာတွေ့ရှိရင်အရေးယူခံရမယ်လို့စစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာတွေမှာကြေညာနေတာပါအခုလိုကြေညာချက်တွေထုတ်ပြန်နေပေမဲ့လက်တွေ့မှာရေးယူဆောင်ရွက်ဖို့အချက်အလက်မှန်စစ်ဆေးဖို့တွေမှာအခက်အခဲတွေရှိနေတဲ့အတွက်လက်တွေ့မှာအကောင့်ထဲဖော်နိုင်မှုခက်ခဲနိုင်တယ်လို့ပုဂ္ဂလိကဘဏ်ဝင်တန်းတယောက်ကပြောပြပါဗျ။ website ကတော့ဘာမှထုတ်လာတာမတွေ့သေးဘူး။စစ်ကတ်တွေအနီးပေါက်ကတော့နေရီမှာဆိုပိုဆိုးတာပေါ့။ဒီပေးစောင့်နေစစ်တဲ့အစီပိုင်းတော့ဆိုလို့လေ customer ပူရအောင်ဆိုမှဓာတ်တွေမပုံနေနေဓာတ်တွေဖုန်းစင်ကတ်တွေနဲ့ဖုန်းပေးကြတာရှိတာပေါ့။အဲ့ဒီအချက်လက်တွေအကုန်လုံးကလည်းဘဏ်မှာပဲရှိမှာ။အမှားရှိတဲ့အချက်လက်အကုန်လုံးကလည်းတိကျမှန်ကန်မှုအချိန်ယူစစ်ဆေးရမှာဖြစ်ပြီးမိုဘိုင်းပေးမန့်အကောင့်ဖွင့်တာသူကိုယ်တိုင်ဘဏ်ကိုတည်ပေးမှသာအချက်လက်အမှန်ရရှိနိုင်မှာဖြစ်တယ်လို့လည်းပြောပါရယ်စစ်ကောင်စီကတာမန်အသုံးပြုသူလူထုထက်ဒေါ်လာရေးထောက်ပံ့နေသူတွေကိုစုံစမ်းချင်တာဖြစ်ပြီးလက်တလောအခြေအနေတွေအရစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကိုငွေရဖို့လမ်းခင်းပေးနေသူလို့ဖြစ်တယ်လို့ဒေါ်လာရေးဘက်ကလူငယ်ကြောက်ကပြောပါရယ်တာမန်ရိုးတရသုံးတဲ့ပြည်သူကတော့သိသိပူပြမရှိဘူးတဲ့အကောင့်အမှန်မဟုတ်ဘဲနဲ့မိသားစုဝင်အကောင့်တွေတုံးနေရပါပဲ။အဲ့လိုလူတွေကတော့လမ်းတော့လက်လာချက်တတိထားရမယ်လို့ထင်တယ်။သူတို့ကအခု VPN ဆက်လုံဝေးငွေရပေါ့ခုတခုဖြစ်သွားနိုင်တယ်လေ။ဒါနေမှာတော့ချက်တွေရှိတယ်ဆိုမှသူတို့တယောက်ချင်းစီတော့အကုန်လုံးလိုက်နိုင်မှာမဟုတ်ဘူးလေ။သူတို့ထောက်ဖို့လို့ထင်တဲ့လူတွေမတင်ကြတဲ့အကောင့်တွေတော့စစ်နိုင်တယ်။ဒါမှမဟုတ်ဒီကတော့စိုးရိမ်ပြန်မရှိဘူးလို့ထင်တယ်။စိတ်ပူစရာမလိုဘူးထင်တယ်။ဒါမှမဟုတ်ဒီတယောက်နေတယ်။ဒီလူဆိုင်ကတော့ဒီလူဆိုင်ကတော့နေကိုနေတယ်ပါ။အရင်ကတည်းကသူတို့ကဟိုတရားဥပဒေနဲ့လုံးလုံးတဲ့လူတွေမဟုတ်ဘူးလေ။အခုလိုနိုင်ငံပိုင်ဝါဒဖြန့်သတင်းစာတွေနဲ့ထည့်သွင်းကြေညာတာကလူထုကိုကြောက်လန့်အောင်ချိန်ချောက်တဲ့သဘောဖြစ်တယ်လို့လည်းတခြားလူငယ်တွေကပြောပါတယ်။ထုတ်ပြန်ကြေညာချက်ထဲမှာတော့ဘလို့ဥပဒေနဲ့ရေးယူဆောင်ရွက်မယ်ဆိုတာကိုတော့ဖော်ပြထားတာမရှိပါဘူး။စစ်ကောင်စီရဲ့အဓိကရည်ရွယ်ချက်ကတော့လူထုကိုနောက်ယောင်ခံလိုက်ဖို့နဲ့အချက်အလက်အတိအကျစုဆောင်းဖို့ရည်ရွယ်လှုပ်ဆောင်နေတာဖြစ်တယ်လို့စောင့်ကြည့်သူတွေကမှတ်ချက်ပြုပါတယ်။စစ်ကောင်ဆောင်ကတော့အော်တိုဘာလအတွင်းမှာတနိုင်ငံလုံးရဲ့လူရည်တကောင်စင်ကောက်ယူမှာဖြစ်ပြီး2025ခုနှစ်ထဲမှာရွေးကောက်ပွဲကျင်းပသွားမယ်လို့ဇွန်လ15ရက်မှာပြောဆိုထားပါတယ်။ကျွန်မဝေပါ။ဇွန်လ21ရက်မွန်းလွဲ2နာရီကျော်ကစကိုင်းတိုင်းမုံရမြို့အနီးကလယ်စင်ရွာကိုစစ်ကောင်စီတပ်က
တိုက်ပွဲဖြစ်ပွားတာမရှိဘဲကျွေးရအတွင်းဝင်ရောက်လာပြီးရွာကိုမိရှုံနေတယ်လို့ဒေသခံရွာသားတွေကပြောပါရယ်ထင်မှန်မထားဘဲကျွေးရအတွင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကပြစ်ခတ်ဝင်ရောက်လာလို့ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးခဲ့ရပြီးဖမ်းဆီးခံရသူတွေလည်းရှိနိုင်တယ်လို့ဆိုပါရယ်ရွာထောင်ရွာဘက်ကနေနှုံးနဲ့တင်လာတဲ့ကားတွေကိုတားပြီးလိုက်လာတာဖြစ်နိုင်ပြီးရွာထဲလည်းရောက်ရောတနက်တွေပြစ်ပေါက်တော့အားလုံးလုံးအောင်ထွက်ပြေးလာနိုင်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီတပ်နဲ့အနည်းဆုံးပြည်သူတွေကတော့ဖမ်းဆီးခံရလောက်တယ်လို့လဲစင်ရွာသားတယောက်ကပြောပါရယ်ရွာတွင်းကအခြေအနေကိုတော့ဘာမှမသိရသေးပဲရွာတွေကမိခိုးလုံးတွေကောင်းကင်ကိုတက်လာတာမြင်နေရလို့လောလောဆယ်အိမ်6လုံးလောက်အနည်းဆုံးရှိနိုင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရွာတွေကမထွက်သေးဘူးလို့ဒေသခံကကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်ခင်ဗျာဇွန်လ20ရက်နေ့ညနေ6နာရီလောက်ကစကိုင်းတိုင်းကလေးမြို့နယ်ဆက်ထူးစိတ်အနီးမှာစစ်ကောင်စီတပ်ကဒုံးဘုံချတိုက်ခိုက်တာကြောင့်ပိုရန်ကျောင်းသား3ယောက်ဒဏ်ရာရရှိပြီးအဲ့ဒီတွေကတယောက်စိုးရင်ရတယ်လို့တင်သားကျွေးရကဒေသခံတွေကပြောပါရယ်ဘုံထိမှန်ခဲ့တဲ့ចောင်းသား3ယောက်ဟာအသက်15နှစ်အရွယ်တွေဖြစ်ပြီးညာចောင်းကျွတ်ရှင်သွားချိန်ကျေးရွာအခေါ်အမှတ်6ရပ်ကွက်ဆက်ထူးစိတ်အနီးမှာစစ်ကောင်စီတပ်ရဲ့ဒုံးဘုံချတိုက်ခိုက်တာခံခဲ့ရတယ်လို့ဆိုပါရယ်အမှတ်6ကကလေးတွေညနေ6နာရီလောက်ကညာចောင်းသွားတာတန်တာမာနေတဲ့စစ်တပ်ကဒုံးနဲ့ကလေးတွေအပေါ်ဘုံချလိုက်တာကလေးလေးယောက်ထဲကတယောက်ကစပိန်နဲ့မလို့လွတ်သွားပေမဲ့ကျန်တဲ့3ယောက်ကလက်တွေ6ရောက်တွေကြောပြင်းတွေအနက်ဒဏ်ရာတွေရရှိခဲ့ပါတယ်။အဲ့ဒီတဲကတယောက်ကတော့ထောက်နှစ်ဖက်လုံးထိမှန်ပြီးစိုးရင်ရတဲ့အခြေအနေရှိတယ်လို့တင်သားရွာသူတယောက်ကပြောပါရယ်။ဒဏ်ရာရရှိတဲ့ကလေး3ယောက်စလုံးကိုနီးစပ်ရာအန်ယူဂျီလာခံပြည်သူစေယုံတွေမှာစေကူတာမှုတွေခံယူနေတယ်လို့ဆိုပါရယ်။စစ်ကောင်စီတပ်ဘက်ကအရသာပြည်သူတွေနေထိုင်တဲ့တင်သားရွာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်တာ၊ဒရုန်းဘုံးချတာတွေမကြာခဏပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါရယ်ခင်ဗျာ။ဒီပီပီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှင်းစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ